ဒုက္ခအစုံရာမြတ်ဗုဒ္ဓသည်ဒုက္ခအစုံရာကိုလည်းဟောတယ်ဒုက္ခရဲ့အကြောင်းသမှုရိယာကိုလည်းဟောတယ်ဒေသင်္ဆာယောနိရောဓောတိဧဝံဝါဒီမာသမနောဒုက္ခသမှုရိယာတို့ရဲ့ချုပ်ငြိမ်းခြင်းကိုလည်းဟောတယ်ချုပ်ငြိမ်းတဲ့နိလန်းကိုလည်းဟောတယ်လေးချက်အစ္စာလေးပါးကိုအတူဆုံးပြောတာနော်။ အဲ့ဒါလည်းဟောလို့လည်းပြီးရောဥပဒိဋ္ဌဆိုတဲ့သာရိပုတ္တရာဖြစ်လာအံသောပရပိတ်ကြီးသောတာပန်ဖြစ်တာပဲမို့လား။ဘုသူဟောပြီလေ။ဘုရားရဲ့သာဝကတယောက်သည်ဘုရားရဲ့အက္ခသာဝကကြီးဖြစ်လာမဲ့ပုဂ္ဂိုလ်တယောက်ကိုပြိဿရေဘဝလမ်းကြောင်းပြောင်းပေးလိုက်တယ်နော်။ခကြီးထွက်ကြဆိုတဲ့အတွက်ကြောင့် ရာဇဂိုဘေကိုခကြီးထွက်ခဲ့တဲ့ရှင်အသစီရဲ့ဆန်းဆောင်မှုအကျိုးကျေးဇူးဟာပညာဣရရဉ္ဇရှင်သာရိပုတ္တရာဖြစ်လာမဲ့ဘုသူကိုစီယုံနိုင်ခဲ့ပြီလေ။ဥပဒိဋ္ဌပရပိုင်စီယုံလို့ရတယ်။ဥပဒိဋ္ဌကတရားနာပြီးသူ့ဦးရင်ပြန်သွားတော့ကောလိဒပြန်ဟောကောလိဒကသောတာပန်ဟုတ်လား။ ဥပဒိဋ္ဌကောလိဒနှစ်ယောက်စလုံးသောတာပန်ဒီလည်းပြီးရောသူတို့သိသိဆရာကြီးနဲ့အတူနေတဲ့ဥယျာဉ်နဲ့ဝင်တော့ဥယျာဉ်ထဲမှာပရပိုက်ပေါင်းက290ရှိတယ်။အဲ့ဒီ290ကိုဟောတော့190သောပရပိုက်တွေကဓာတ်သစ္စာတရားပရိသတ်ဘာတရားလဲသစ္စာတရားပါဗျာတို့ရှာနေတဲ့သစ္စာဒီကလေးရတို့အကုန်လိုက်မယ်ဒီလိုဖြစ်တယ်နော်။ အဲတော့ကြီးသွားလို့တော့မတော်သေးဘူးဆရာကြီးခေါ်ဦးမယ်ဆိုသေးသေးဆရာသွားခေါ်တော့သေးသေးဆရာကြီးကဗာပြောလဲလူလိမ္မာတွေသွားကြသွားကြသွားလို့ပြောတယ်မင်းတော့လူလိမ္မာလေးနည်းနည်းပါပါခေါ်ဓမ္မစီသွားငါအစီအယုံပြတ်မယ်မထင်နဲ့လူမိုက်တွေအကုန်လုံးကစီလာလိမ့်မယ်လူမိုက်စီယုံပြီးတော့သူကဆရာလုံးအောင်မအဲ့ဒါ290သောပြပိုက်တွေနဲ့ဥပဒိဋ္ဌကောလိဒါတို့ထွက်သွားတာပဲ ငါရဲ့အစီအယုံကြီးပြိုသွားပြီဆိုပြီးတော့ဝမ်းနဲ့လွန်လွန်တော့သိသိဆရာသွေးအံပီအဲ့ဒီမှာသေးတာဒီကနေ့အဝေစီခရဲမှာရှိတယ်တဲ့ယုံရလားမယုံရင်လဲကိုရောက်တော့ခါမှာရှာကြည့်ပါဒါပဲယုံကြပါလို့လည်းမပြောနိုင်ဘူးကိုကကိုရှာကြည့်မှတွေ့ပါရောက်တဲ့အခါကျတော့မတွေ့တော့ဟာ are you hello ပေးလို့ပြီးတော့လဲရှာရင်လဲရှာကြည့်ပေါ့အဲ့တော့ဥပဒိဋ္ဌကောလိဒသောတာပန်နှစ်ပါးကောင်းဆောင်လို့ပြပိုက်ပေါင်းဘယ်လောက်လဲနှစ်ရ90ရို့သည်မှတ်တာတဘောတယ်လာဇန်တရက်ရေဆွဲနေတကွာမှတ်တာတဘောတယ်လာဇန်တရက်မှာသဲကလေးတရက်သုံးတဘောတယ်လာဇန်တရက်မှာမြတ်စွာဘုရားရှိရာဝေလုံဝန်သို့ဘာဖြစ်လဲသွားကြပြီတဲ့ဟုတ်လား ဝေလုံးရောက်တော့ယဟန်တာပေါင်း1250 အစီဝေးကိုတဘိုးရဲလာပြီမှာကျင်းပပါတယ်အဲ့ဒါ second body summit အဲ့ဒီအကြောင်းကိုနောက်ဘွဲ့ကြမှာပြောမယ်ပေါ့ဗျာဟုတ်လားဒီကနေ့တော့ပရမအချိန်ဘုရားဘာသာအစီဝေးကိုဘယ်နှပါးတဲ့နဲ့ကျင်းပသွားလဲအပါ 60 အပါ 60 ရဲ့အစီဝေးမှာဗုဒ္ဓရှင်တော်ကသာသနာတော်နဲ့ပတ်သက်လို့အဓိကဘာကိုဦးစားပေးပြောသွားလဲ ဘုရားသာသနာပြန်ပွားရေဟုတ်ပြီလားဘာပါလဲဗျာဘုရားသာသနာပြန်ပွားရေဘုရားသာသနာတိုးတက်ရေဘုရားသာသနာထိမ့်သိမ်းဆောင်ရှောက်ရေဘုရားပညာရေအဲ့ဒီပိုင်းတွေကိုသူအကွက်ကလေးနဲ့အကွက်ကလေးနဲ့ဘုန်းကြီးတို့ကျုံတို့ပြောပါမယ်ဒီနေ့ဘုရားသာသနာပြန်ပွားရေမှာဘုရားရှင်တော်ရဲ့ပရမအဆုံးမိန်ကွန်းကိုအစအဆုံးပြန်ပြီးတော့နားတောင်ပြီးတော့ဤကောင်းချောရအောင် သရတဘိကဝေသာရိကံဘဟုဇနဟိတာယဘုဇနဒုက္ခယလောကနုကံပယအတ္တယဟိတာယဒုက္ခယဒေဝမနုဿာနံဘိကဝေယဟန်တုသရတဇာရိကံခယိထွက်ကြဘဟုဇနဟိတာယလူအများချိုးစီးပွားဖြစ်အောင်ဘဟုဇနဒုက္ခယလူအများချမ်းသာရရအောင်သရတဇာရိကံခယိထွက်ကြ ເດວະມະນຸດທານະນະນິລູໂຣຍອັດຕາຍາຈູຊິບໍ່ຫິຕາຍາຊີບໍ່ພິບໍ່ດຸກຂາຍາຊັ້ນຕາຍາຍາບໍ່ສະຣັດທະສາລິກັນຄະຍີຖ້ວຈະລະບະກວາປະຍັນຊິນນິຕັດຕິເບກຸ 60 ໂຕຍະຫັນດໍໂຣກໍ
Avasagaru nasita metta abhyan mencara muke bhave dadhi. Bhikkhu yahanto dhamme tindo dadvedi dadadabhredi doyoya yoya ayadaima adi kalyana asa gaune dila meze kalyana le gaune tamadi priyodana kalyana bisongdang gaune vipadana binyasore dhamma dhamma goti dita hoja dhajana dhivene bisongne dhabhyasana pupa hoja disopon dhake gaune Kewala paribhauna ne disalonga madha kewala paribhauna Ritaji ebhyo to telepathet Longwa piezaune Penau seya abuishyam mashibu Pishwa seya hagwe mashibu Pongsa machalu piyan yibu le Adhi piyan yibu le Malobu eri deva dhumyoko digane dhaneza sama bapha Hola Kewala pribhauna longwa autham piezaunye ninire dhamma dhamma ko Dedeta hoja lutata naluro seya piyashin kora miyati Dati bhikkhu chaṁ sento yahaṁ naro gode avasa karuna citta metta abhyan hojjhāta mukhe bhave dadhi. Kai ala mya vijaya avlaiso idhāme bhaunyam bhari jñānata pisiyo hodu shyampiya Yadvidhado'i Dhamma Dhana Dhamma Bhuza Dhamma Dhavana Dhamma Dedana Ikaṁ Mūdhi Bharinyai Atthavapa Phyabhāsitadi Ikaṁ Mūdhi Kudhaphoko Shwayavlāta Paraitha-go asa-byu-yue Bhautam-sa-de Phyaphyam-yaswa Tadda-va-anandaro-a Anyi-yam-ya Ve-ngā-va-gau-i Tho-tho-myaswa Tadda-va-do-di Ika-mu-apho-go Chya-di-jya-yue Amya-ya-yue Vandha-jādi, Chandha-jādi, Phyabhāsitā. Amiya.